အမေရိကန်မှာအိမ်ဝယ်ရင်သီးသင့်တိတိုက်တာလေးတွေကိုတင်ဆက်ထားပါတယ်โอเคแมทตินลิตัวเราวีโอเอကိုအခုလို့ပြည့်စုံပြီးမြန်ကွေးပေးတဲ့အတွက်အထူးအကျေးဇူးတင်ပါတယ်ဆိုတော့ဒီကျွန်တော်ပထမဆုံးသိချင်တာကတော့ဒီအမေရိကမှာအိမ်ဝယ်မယ်ဆိုလို့ရှိရင်ပေါ့လေဟိုဘယ်လိုအချိန်မျိုးမှာဝယ်တာဟာအကောင်းဆုံးဖြစ်ပါလဲဟုတ်ကဲ့ကိုအောင်ကျွန်မကိုဒီမျိုးအချိန်ပေးတာလဲကျေးဇူးတင်ပါတယ်အကောင်းဆုံးကတော့အခုဒီရာသီကတော့အကောင်းဆုံးလို့ကျွန်မပြောချင်တာပေါ့နော်ဟိုဝယ်သားတွေလည်းကောင်းတယ်ဟလာလူအများစုကလည်းဒီလိုအချိန်မှာအိမ်ကိုရှာကြမယ်ဟလာပြောင်းဖို့ရွှေ့ဖို့လည်းကောင်းတယ်ပေါ့နော်နည်းနည်းစောင်းတွင်းအရန်ကြသွားပြန်လဲနှင်းနေကြတဲ့ဒီသားတွေဆိုရင်ပြောင်းရွှေ့တွေခက်တယ်ပေါ့နော်အတူတူစောင်းတွင်းမှာတော့အိမ်ဝယ်မယ်ဆိုလို့ရှိရင်ကိုကဝယ်သူနဲ့တဲ့အတွက်နည်းနည်းပို့ပြီးတော့ရွေးချယ်လို့ရနိုင်တာပေါ့နော်အမေရိကမှာဟိုတချို့ကအိမ်ငှားပြီးတော့နေပါတယ်တချို့ကအိမ်ဝယ်ပြီးတော့နေပါတယ်အိမ်ဝယ်လိုက်တဲ့အတွက်ဘလို့အကျိုးကျေးဇူးတွေဟိုရနိုင်ပါမလဲဟုတ်ကဲ့အခုအိမ်ဝယ်တာနဲ့အိမ်ငှားတာပေါ့နော်အဲ့ဒါအိမ်ငှားနေတယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကအိမ်ရှင်ရဲ့အိတ်ခဲကိုပတ်စံထည့်ပေးရတာပေါ့နော်သူများစုပူတဲ့ကိုပတ်စံသွားစုပေးတယ်လို့ဖြစ်တယ်အိမ်ဝယ်လိုက်မယ်ဆိုလို့ရှိရင်တော့ကိုယ့်အိတ်ထဲကိုစုလာတဲ့အတူတူပါပဲအဲ့တော့ benefit တွေကတော့ဘာလဲဆိုတော့ဥပမာအိမ်ဝယ်ထားလို့ရှင် ASC ကများတော့အဖြစ်တက်တယ်ပေါ့နော်အထူးသဖြင့်ဟာလာတချို့ state တွေ California တို့ Washington တို့ဆိုလို့ရှိရင်ပို့ပြီးတော့ appreciation rate များတယ်ပေါ့နော်ဆိုလိုတာကအိမ်ဝယ်ပြီးရင်းထားရင်ကိုဘာမှပတ်စံစုနိုင်တာထက်ပိုရနိုင်တယ်နောက်တစ်ခုကဒီအိမ်ဝယ်ထားတဲ့အတွက်ကျွန်တော်တို့ property tax တွေပေးရတယ်အဲ့ဒီပေးထားတာကို tax return တွက်တဲ့အချိန်မှာဝင်ငွေနည်းများရပါဘူးဒီတော့ credit ပြန်ရတယ်ပေါ့နော်ဝင်ငွေသိမ်းရရင်တော့လည်းမရဘူးတော်တော်ဝင်နေတဲ့သူတွေနဲ့ medium income သမားတွေကတော့အဲ့ဒီမှာ tax credit ပြန်ရတယ်ပေါ့နော်အဲ့ဒါအကျိုးကျေးဇူးပေါ့အမေရိကမှာအိမ်ဝယ်မယ်ဆိုရင်ရောငွေချိရမယ်ဆိုတဲ့အခါကျတော့ကိုယ်အလုပ်ကိုင်နေဝါရီနဲ့ဒီလိုငွေချိနိုင်ဖို့အတွက်ကြတော့ဘလို့လူမျိုးတွေအတွက်ဟိုအဆင်ပြေနိုင်ပါလဲအနည်းဆုံးတော့အခုလက်ရှိပေါ့နော် senior citizen တွေရဆိုလို့ချင်တော့အနည်းဆုံးအလုပ်နှစ်နှစ်လောက်ထားရမယ်ပေါ့နော်အလုပ်နှစ်နှစ်လောက်ထားရမယ်အဲ့တော့အိမ်ဝယ်ချင်တဲ့လူဒီဝင်ငွေရှိနေတဲ့အလုပ်ကိုနှစ်နှစ်လောက်ထားမယ်ဟလာအလုပ်တွေအပြောင်းအလဲရှိလဲရတော့ရပါတယ်သို့တော့အလုပ်တစ်ခုထဲမှာနှစ်နှစ်ဆိုရင်ပို့ပြီးတော့လွယ်တယ်ပေါ့နော်အလုပ်အပြောင်းအလဲရှိရင်လဲ W2 အလုပ်ဆိုရင်အဆင်ပြေတယ်အဲ့တော့တကယ်လို့အဲ့လိုမျိုးဟို employee အနေနဲ့လောက်တာဆိုရင်တော့နှစ်နှစ်အတိဟိုရှိရမယ်ပေါ့နော်နောက်တစ်ခါ self employment သမားဆိုရင်တော့အပြောင်းအလဲလုပ်လို့မရဘူး business တစ်ခုထဲမှာပဲ24 months ရှိရမယ်ဒါလက်ရှိအခြေအနေပေါ့နော်နောက်တော့လဲပြောင်းခြင်းပြောင်းနိုင်ပါတယ်နောက်တစ်ခါ credit score ပေါ့နော် America မှာတော့ credit score အသိအရေးကြီးပါတယ်မပါမဖြစ်ပေါ့အဲ့တော့ credit score ကောင်းကောင်းလေးရှိရမယ်ကျွန်မကတော့ recommendation ကတော့စုဆောင်းထားငွေအနေငယ်လေးရှိတဲ့ပေါ့နော်အိမ်ဝယ်တဲ့အခါမှာ down payment ရှိတယ် closing cost ရှိတယ် down payment assistance ဆိုတာလဲလူတိုင်းအတွက် eligible မဖြစ်တဲ့အတွက်ကိုက down payment ရှိထားရင်ပိုကောင်းတယ်ပေါ့နော်အဲ့တော့ down payment များပေးလေကိုရဲ့ monthly payment ကနည်းလေဖြစ်တဲ့အတွက်ဝေစုထားဖို့လဲလိုပါတယ်အဲ့ဒါလေးကျွန်တော်ပြောချင်တယ်ဟုတ်ဟိုခုနကပြောသွားတာ credit score ပေါ့နော်ဟိုတကယ်ကတော့ဥပမာဒီလူတစ်ယောက်ဟာဘယ်လောက်ထိအောင်ငွေကြေးနဲ့ပတ်သက်လာရင်ဘယ်လောက်ထိအောင်ယုံကြည်ရလဲဆိုတာဟိုတိုင်းတာသတ်မှတ်ထားတာပေါ့ဆိုတော့ဟိုဒီ credit score ဘယ်လောက်ရှိမှအိမ်ဝယ်လို့ရမှာပါလဲဟုတ်ကဲ့ကိုပုံမှန်ကတော့ကျမတို့ဒီအစိုးရလုံးနေ FHA က credit score 980ပေါ့နော်အနည်းဆုံးရှိရတယ်။နောက်တစ်ခါ conventional လုံးက Fannie Mae နဲ့ Freddie Mac ကထုတ်တာတော့620။သို့တော့အခုလက်ရှိကျမလုံးနေတဲ့ဒီ wholesale ပေါ့နော်ကျမတို့ Nexa Mortgage ကတော့ကျမလုံး office လုံးနေတဲ့ Nexa Mortgage ကဒီ US မှာ largest brokerage ပေါ့နော်အဲ့တော့ကျမတို့မှာ wholesale lender 200ကျော်ရှိတယ်။တချို့ wholesale တွေကတော့lender ပေါ်မူတည်တာပေါ့နော် credit score 900လောက်နဲ့လည်းထုတ်ချီတာရှိပါတယ်သို့တော့ credit score မြင့်လေလေးကိုပေးရတဲ့အတူနှုံးကနည်းလေလေးပေါ့နော်အဲ့ဒါအကျိုးကျေးဇူးပေါ့ဟုတ် minimum requirement တွေက lender ပေါ်မူတည်တယ်ပေါ့နော်အဲ့လိုမျိုးပါကျွန်တော်တို့ကဥမာအိမ်ဝယ်မယ်ဆိုလို့ရှိရင် ban တွေကနေပြီးတော့ပတ်စံချီရတာပေါ့လေဆိုတော့ကိုက ban တွေရှိကနေပတ်စံချီမယ်ဆိုလို့ရှိရင်ဟိုဥပမာဝင်ငွေကတစ်နှစ်ကိုထားပါတော့9000ရှိတဲ့သူရှိရင်ရှိမယ်အဲတနည်းကိုဝင်ငွေတသိန်းရှိတဲ့လူရှိရင်ရှိမယ်ပေါ့ဆိုတော့ဟိုအဲ့ဒီဒီငွေချေးတဲ့စနစ်နဲ့ပတ်သက်ပြီးတော့နည်းနည်းလောက်ရှင်းပြပါအောင်ဟုတ်ကဲ့ good good question ပေါ့နော်အဲ့တော့ငွေချီးတာကကျမတို့သူတို့လုပ်တဲ့အလုပ်ပေါ်မူတည်တယ်ခုနကျမပြောသလို W2 ရတဲ့ employee ဆိုလို့ရှိရင်တော့ကျမတို့ monthly income ပေါ့နော်ဒီ net income tax မဖြတ်ခင်အဲ့ဒီကောင်ရဲ့program ပေါ်မူတည်ပြီးတော့ 43 ကနေပြီးတော့ 54% လောက်အထိကိုချီးတယ်ပေါ့နော်ဆိုပါတော့ကျမတို့တစ်ဝက်လောက်လို့ပြောမယ်6တလား6000ဝယ်3000ပေါ့နော်အဲ့ဒီအဲ့ဒါဒီဘာတွေပါလဲဆိုတော့ခုနသူတို့ရှိတဲ့အကျွေးအားလုံးတကယ်လို့ဟလာကားဝယ်ထားလို့ကားအကျွေးရှိမယ် credit card တွေကို license ပေးထားတဲ့ payment ရှိမယ်နောက်ဒီ mortgage ဆိုလို့ရှိရင်ကျမတို့မှာ4မျိုး5မျိုးပါတယ်ပေါ့နော်အဲ့4မျိုးဆိုတာတကယ်လို့ single family home ဆိုရင်ကျမတို့ interest principal နောက်တစ်ခါ
homeowner insurance, property tax. တကယ်လို့ condominium နေ townhouse တွေဆိုရင်တော့နောက်ထပ် HOA ဆိုတဲ့ homeowner association fees ပါမယ်။အဲ့ဒါဒီအားလုံးကိုပေါင်းလိုက်ပြီးတော့ကျွန်တော်တို့ mortgage payment လို့ခေါ်တယ်။အဲ့ payment တွေအားလုံးကြီးလစာတဲ့တစ်ဝက်ခန့်မှန်းကြီးပေါ့နော်တစ်ဝက်နီးပါးပေါ့။အဲ့လောက်အထိ lender ကထုတ်ချီးပါတယ်။အဲ့တော့ lender ရဲ့ယုံကြည်မှုရဖို့ဆိုရင်ခုနကအလုပ်တည်မြဲမှုရဲ့လား credit ဆိုတော့အရေးအကြီးဆုံးက late payment တွေမရှိဘူးပေါ့နော်။ကိုယ့်ရဲ့ credit report ကိုဆွဲလိုက်တာလည်းကျွန်တော်တို့အကုန်မြင်ရတာပေါ့နော်။အဲ့တော့အထူးသဖြင့်ဒီမှာကျွန်တော်တို့ထုတ်ပေးတဲ့ self employment သမားတွေအတွက်ကျွန်တော်တို့ကဒီဝင်ငွေကိုမကြည့်ဘဲနဲ့ဟိုသူတို့ကဝင်ငွေတွေရှိပေမဲ့ tax return မှာဟလာဈေးရိတ်တွေနှုတ်ပြီးတော့အမြတ်ပြထားတာကိုမကြည့်ဘဲနဲ့ကျွန်တော်တို့ထုတ်တဲ့ loan တွေရှိပါတယ်။အဲ့ဒါကိုတော့ non QM ပေါ့နော် non qualified mortgage လို့ခေါ်တယ်။အဲ့ဒီမှာဆိုရင်ပို့ပြီးအရေးကြီးတယ်။ဟလာအင်္ဂါထားတဲ့ rent history စနစ်လားတစ်ခါမှလိပ်ပေးမဲ့မရှိရဘူး။နောက်တစ်ခါဒီ credit report ပေါ်မှာပေါ်နိုင်တဲ့ဟလာ auto loan တို့ပါလို့လိပ်ပေးမဲ့ရှိတာ lender မယုံတော့ဘူးပေါ့နော်။အဲ့ကြတော့ loan ရဖို့ခက်ပါတယ်။အဲ့တော့ payment နဲ့ payment ပေးဖို့အရေးကြီးပါရှင့်။ဟုတ်ကဲ့ဟိုခုနပြောတဲ့အခဲထဲမှာဥမာဟိုလူတစ်ယောက်ကတစ်လောက်ဝင်ငွေ6000ရှိရဆိုရင်ဒါသူ့ကို3000ချိမယ်ဆိုတဲ့အခါကျတော့ဥမာအဲ့ဒီ3000ကအိမ်ဘိုးတတ်တတ်တယ်မဟုတ်ဘဲနဲ့ခုနလိုမျိုးကျွန်တော်တို့ဒီ property tax ပေါ့နော်အိမ်ဝယ်ထားလို့ရှိရင်ကိုအိမ်ပိုင်ဆိုင်တဲ့အတွက်အစိုးရကိုနှစ်ဆင်အကုန်လေးစောင်းမယ်ဟာမျိုးတွေရှိမယ်။နောက်တစ်ခုကဥမာကားဝယ်တဲ့အခါမှာကား payment ကိုမှ900ရှိနေရင်ဘဏ်က2500လောက်ပဲချိတော့မယ်သဘောလား။မှန်ပါတယ်ကူအဲ့ဒါမှန်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကအိမ်ဝယ်ဖို့အစီအစဉ်ရှိတဲ့လူဆိုကားတွေမဝယ်ဘူးပေါ့နော်။နောက် credit အသစ်တွေမ run ဖို့အများကြီး recommend လုပ်တယ်။ဟုတ်တယ်သူရဲ့အဲ့ရနိုင်တဲ့ခွင့်ကြီးက900ရော့သွားမယ်။ဆိုတော့ဒီအမေရိကန်မှာအထူးသဖြင့်ဟိုဘလိုပြည်နယ်တွေမှာအိမ်ဝယ်ရင်ဈေးသက်သာလဲ။ဒါမှမဟုတ်ဟိုဘလိုပြည်နယ်တွေမှာဟိုအိမ်ဝယ်တဲ့အခါမှာဟိုဈေးကြီးလဲ။အဲ့ဒီလိုအနေထားလေးနည်းနည်းရှင်းပြပါဦး။ဟုတ်ကဲ့ဟုတ်ကဲ့ဈေးအကြီးဆုံးကတော့ကျွန်မတည်တဲ့လောက်ဒီ California နဲ့ Washington ပေါ့နော်။ California လဲတော်တော်လေးဈေးကြီးတယ်။now market မှာအိမ်က demand တွေနည်းပြီးတော့ sorry demand တွေများပြီးတော့ supply တွေနည်းတဲ့အတွက်ဟိုဗာလဲပို့ပြီးတော့ဈေးတွေပို့ပေးရတယ်ပေါ့နော်အဲအဲ့တော့အိမ်ဈေးနည်းတဲ့ state တွေကတော့ကျမဒီ Oklahoma တို့ပါလို့တော့နည်းပါတယ်ဟိုဒီနားတစ်ဝိုက်မှာကျမနေတဲ့ Chicago တစ်ဝိုက်ဆိုရင်တော့ဥမာ Indiana state ပေါ့နော် Wayne တို့ပါလို့ဆိုလို့ရှိရင်တော့ဈေးမကြီးသေးဘူးအသိန်းကနှစ်သိန်းဟိုဘယ်လိုပြောမလဲဒီWisconsin state မှာလည်းအဲ့လိုပဲပေါ့နော်ရှိပါသေးတယ်သိန်းခွဲနဲ့သိန်းနဲ့အိတ်ကြီးကိုအောင်ရဲ့တုတ္တဆောင်တဲ့ American တခွင်စီစဉ်ပါ